Okay အားလုံးမင်္ဂလာပါကျွန်တော်တို့ဒီနေ့မှာ English စာနဲ့ပတ်သက်တဲ့အခြေခံတွေကိုထပ်ပြီးတော့သင်ယူဖို့တနည်းအားဖြင့် English language for scale ကိုကျွန်တော်အခြေခံကြလေ့လာဖို့ဆိုရင်သူတို့အားလုံးရဲ့အဓိကအခြေခံပို့ကြတယ်ကျွန်တော်ဗာလဲဆိုရင်ဝါစင်ကရှင်မျိုးကိုအရင်ဆုံးသိထားမှာဖြစ်ပါတယ်ဒီနေ့ဒီဗီဒီယိုဖိုင်လေးရတော့ကျွန်တော်တို့က8 parrot speed လို့ခေါ်တဲ့ဒီ English စာနဲ့ပတ်သက်တဲ့ဝါစင်ကရှင်မျိုးအကြောင်းလေးကိုကျွန်တော်ကပြောပြပေးတော့မှာဖြစ်ပါတယ်အဲ့တော့ကျွန်တော်နဲ့တူဝါစင်ကရှင်မျိုးကဘာကြီးလဲဆိုတာဆက်ပြီးကြည့်အောင်Okay အဲ့တော့ဘာလဲဆိုရင်ကျွန်တော်8 parrot speed ပေါ့နော်ဝါစင်က8မျိုးပဲဆိုအဲ့တော့ကျွန်တော်တို့ဝါစင်က8မျိုးမှာဘာကြီးပါလဲဆိုနံပါတ်1ကအားလုံးသိပြီးတာပါ noun ပေါ့နော်မြန်မာလို့ဆိုရင်ကျွန်တော်တို့ noun ပါပဲအဲ့တော့ noun ကတရားပိုင်းမှာတော့သင်ခဲ့ပြီးတာဘာလဲဆိုရင်တက်ရှိတက်မဲ့တို့ဤအမျိုးတွေများကို noun ကိုခေါ်ဒီဒီနေ့မှာတော့ကျွန်တော်တို့က noun ဆိုတာအင်္ဂလိပ်လိုပဲသွားချင်တော့ပေါ့နော်အဲ့တော့ဗမာလိုတွေပြောနေတော့ဘယ်နဲ့ noun ကဘာလဲ what is noun ဆိုကျွန်တော်တို့ပြောရမှာ noun is name အမည်မှန်တယ်များကျွန်တော်တို့ noun ပါပဲအဲ့တော့ကျွန်တော်တို့ fan ပန်ကားတွေတနည်းအားဖြင့်ကားမော်တော်ကားစသဖြင့် engine နော်ဆရာတတိချာစသဖြင့်အားလုံးကနာမည်နာမရှိတာဖြစ်တဲ့အတွက်ဒါတွေကနန်းနေပါပဲဒါဆိုရင်ကျွန်တော်တို့ကတယောက်နဲ့တယောက်အမေးဖြစ်လို့မယ် what is noun ဆို noun is name ဒါမျိုးသွားမှာဖြစ်ပါတယ်နောက် noun ပြီးရင် number 2ကပါလဲဆိုရင် pronoun လို့ခေါ်တဲ့ noun စားပေါ့နော်ဒါလည်းပဲတည်ပြီးသားကျွန်တော်ညီကိုတွေအားလုံး noun စားဆိုတာ noun ကြီးအစားသုံးတော့ပုဂ္ဂိုလ် noun စားကိုခေါ်တယ်ဆိုပြီးတည်ပြီးသားအဲ့တော့ pronoun noun စားကပါလဲ what is pronoun ဆို pronoun is noun substitution လို့ခေါ်ပါတယ် substitute ဆိုတာအစားထိုးတာအစားသွင်းတာပေါ့နော်ဒါအသင်ချမှာဆိုကျွန်တော်သင်ရတယ်ပေါ့နော် equation 1 2မှာ h တန်ဖိုးဘယ်လောက်မှာ substitute လုပ်တော့ဆိုအစားထိုးတယ်နောက်ပြီးတော့ဘောလုံးအားကစားနဲ့ပတ်သက်လို့သိတဲ့သူတွေအားလုံးဆိုသိပါတယ်ဘောလုံးပွဲတွေမှာဆိုရင်ကျွန်တော်လူစားထိုးတာတွေပေါ့နော် substitution ဘောလုံးနံပါတ်ကျော်နံပါတ်ဘယ်လောက်ကနေဘယ်လောက်စသဖြင့်ဒါတွေကလည်း substitution လုပ်တာပါပဲဒါဆိုရင် okay နံနဲ့နံစားကအတူတူပါပဲဥပမာကြော့နံပေါ့နော်အမည်နာမရှိတယ်နောက်တစ်ခု he to ပေါ့နော်ဒါမျိုးစသဖြင့်မသူမရှိပေါ့ဒါစသဖြင့်ဒါတွေဒီကျွန်တော်တို့ကနံအကြီးအစားသုံးတယ်ဖြစ်တဲ့အတွက်ကြောင့်မလို့သူ့ကို pronoun လို့ခေါ်ပါတယ် okay what is pronoun ဆိုရင် pronoun is noun substitution လို့ခေါ်မယ် what is noun ဆို noun is name နော် what is pronoun is noun substitution okay နောက်တစ်ခုက adjective ပေါ့နော် adjective ကဘာလဲဆိုရင်နာမဝိသေသနဆိုတော့သူကမြန်မာလိုကြပါလဲဆိုရင်နာမ်ကိုအထူးပြုတော့ပုဂ္ဂိုလ်နာမဝိသေသနလို့ခေါ်တယ်အဲ့တော့ what is adjective is noun modifier နာမ်ကိုတော့အထူးပြုတာ modify ဆိုတော့ထူးခဲ့အောင်လုပ်ပေးတာနော်တယောက်ရဲ့သူ့ရဲ့တန်ဖိုးသူ့ရဲ့အနေအထားကိုပို့ပြီးပြောင်းလဲသွားအောင်ပို့ပြီးကောင်းမွန်သွားအောင်လုပ်ပေးတဲ့အရာကိုကျွန်တော်က modify လုပ်တယ်လို့ခေါ် modification ထူးခြားမှုပေါ့နော်biology သင်ရတဲ့ကျောင်းသားတွေဆိုလည်းသိတယ်ပေါ့နော်ဒါကျွန်တော်မုံလာဥနေဆို third root modify တွေဒါစသဖြင့်ပေါ့လေ10တန်းမှာတေးကြောင်ခဲ့တဲ့သူတွေပေါ့ okay what is adjective is noun modifier ဒါဆိုရပြီအဲ့တော့ကျွန်တော် number 1 number 2 number 3 noun pronoun adjective ဒါပြီး number 4 verb နော် verb ဆိုတာကရိယာတရားမှာကြတော့ပြုခြင်းဖြစ်ခြင်းရှိခြင်းကိုပြောတာနော်ပြုခြင်းကိုဖြစ်စေဖြစ်ခြင်းကိုဖြစ်စေရှိခြင်းကိုဖြစ်စေပြတော့ပုဂ္ဂိုလ်ကိုကရိယာလို့ခေါ်တာပေါ့နော်ဒီမှာကျတော့အင်္ဂလိပ်လိုကျတော့ what is verb is doing what အလုပ်လုပ်တဲ့အရှင်ကိုကရိယာလို့ခေါ်တယ်ဘာပဲလုပ်လာဒီစားဒီတွားဒီထိုင်ဒီနေဒီစသဖြင့်ဒါတွေဒီကရိယာဖြစ်တဲ့အတွက် what is verb is doing what နော်ဒီတိုင်းပဲကျွန်တော်ဆက်သွားမယ်ဒါပြီးရင် verb ပြီးတော့ကျွန်တော် adverb ပေါ့နော် adverb ကဘာလဲဆိုရင်ကရိယာဝိသေသနအလွယ်ကောက်ဆိုတော့ kiwi ပေါ့နော်အဲ့တော့ဟုတ်ပြီကရိယာဝိသေသနဘာကြီးလဲသူကကျတော့ adverb modify verb adjective adverb ကရိယာကိုအထူးပြုတော့ပုဂ္ဂိုလ်ကရိယာဝိသေသနလို့ခေါ်တယ်ပြီးတော့ဖြစ်ချင်းပြုချင်းကိုအထူးပြုတာဥမာသွားသည်ဘယ်လိုသွားလဲနေသွားလားမြန်သွားလားလာသည်ဒါတော့ဖြည်းဖြည်းလာသည်စသဖြင့်အဲ့လိုမျိုးကရိယာကိုထပ်ပြီးထူးခဲ့အောင်အထူးပြုပေးတဲ့အကောင်ကိုကရိယာဝိသေသနအင်္ဂလိပ်စာမှာတော့ adverb modify ထူးခဲ့စေတဲ့ verb ကိုထူးခဲ့မယ် adjective ကိုထူးခဲ့မယ် adverb ကိုထူးခဲ့မယ်နော်ဒါကျွန်တော်နောက်မှာတော့ဆက်ပြီးရှင်းနေသိသွားလိမ့်မယ် okay what is adverb ဆို adverb modify verb adjective adverb ဒါမျိုးကျွန်တော်သိရမယ်နောက် number 6က conjunction စကားဆက်တမနာလို့ခေါ်တာပေါ့နော်အဲ့တော့တရားမှာစကားဆက်တမနာကပုံချင်းချင်းကိုဖြစ်စေဝကြချင်းချင်းကိုဖြစ်စေအဓိပ္ပာယ်ချင်းချင်းကိုဖြစ်စေဆက်ပြီးတော့စကားလုံးကိုတမနာလို့ခေါ်သည်ဆိုပြီးသွားတာပေါ့နော် okay ဒီမှာတော့အင်္ဂလိပ်စာက what is conjunction joining စကားလုံးတွေကိုဘာလို့ပြရဆိုရင်ချိတ်ဆက်ပေးတာဖြစ်ပါတယ်ဘုမာအင်္ဂလိပ်စာရပြောရင် WH နဲ့ went တော်လဲပေါ့နော် sorry တော့ကာလိုမျိုးတွေနောက် ANDI နှစ်နေစသဖြင့်ဒါမျိုးတွေသွားမယ် IF လိမ့်ပေါ့နော်အဲ့တော့when I go to the market ကျွန်တော်ဈေးကိုသွားတဲ့အခါမှာဘာတွေ့မှာလဲ I'm with my friend ငါတကယ်ချင်းနဲ့တွေ့တယ်စသဖြင့်ပေါ့နော်တယ်လီချင်း right conjunction စကားဆက်တွေမှာအဓိကသုံးမယ်နောက် number 7 preposition လို့ခေါ်ပါတယ်ဒါကဘာလဲဆို we back ပေါ့နော်we back ကျတော့တရားမှာတော့အဓိပ္ပာယ်ရှိတယ်ပေါ့နန်းစားနမဝိနာတို့ရဲ့နောက်မှာဒီ၎င်းစကားလုံးဤအမျိုးအစားကာလတွေခွဲခြားတယ်ဝေဖန်ပိုင်းချပြတာစကားလုံးကို we back စသဖြင့်ပေါ့နော်ဟုတ်ပြီဒီမှာကျတော့သူက
preposition ဝိဘတ်ဆိုတာ preposition relation ကစကားလုံးတွေကိုဘာလို့ပြရစင်ဆက်ဆက်ပေးတာပေါ့အင်္ဂလိပ်စာအဖြစ်နမူနာနဲ့ပြောရမယ်ဆိုရင်ဥမာတော့ book စာအုပ်ပေါ့နော်နောက်တစ်ခါ the table နောက်ဇပွဲနဲ့စာအုပ်နဲ့ကျွန်တော်တို့ဒီသူ့အဓိပ္ပာယ်နဲ့ကိုစီပေါ့နော်အဲ့ဒီနှစ်ခုကိုချိတ်ဆက်လိုက်မယ်အဓိပ္ပာယ်ရှိတော့ဆိုရင် the book on the table ဆိုရင်ဇပွဲပေါ်မှာရှိတဲ့စာအုပ်လို့ဖြစ်သွားပြီဥမာတစ်ခက်ကြောင်းနောက်တစ် table ဇပွဲကြောင်းနဲ့ဇပွဲနဲ့ဘလို့မှမပတ်တတ်ပါဘူးဒါပေမဲ့ကျွန်တော်ဂျားထဲမှာစကားလုံးတစ်ခုဆက်လိုက်မယ် preposition ဝိဘတ်နဲ့ the cat under the table ဆိုရင်ဇပွဲအောက်မှာရှိတဲ့ကြောင်းမင်းလေးလို့အဓိပ္ပာယ်တက်ရောက်โอเคနောက်တစ်ခုက interjection armiric အဲ့တော့ interjection armiric ကကျတော့ကျွန်တော်မြန်မာစာမှာဆိုတော့ခန်းစားချက်ပေါ့နော်တနည်းအားဖြင့်ကြိုတင်စိတ်ကူးထားတာမဟုတ်ဘဲနဲ့ရုပ်တရက်စိတ်ခန်းစားချက်ကနေလျက်တပြက်အတွင်းမှာရုပ်ရည်ထွက်ပေါ်လာတဲ့ခံစားမှုတွေအိုးအားအလောက်နော်လျှက်ပြလန့်လာတယ်နော်အိုးအမလေးမွေကြီးစသဖြင့်ဒါမျိုးတွေကျွန်တော်တို့ကအာမေရိတ်လို့ခေါ်ပါတယ် interjection is expressive the sudden emotion express ဆိုတာကျွန်တော်တို့ for ပြတာ sudden ဆိုတာရုပ်ရည်ဖြစ်တဲ့ emotion စိတ်ခံစားချက်အဲ့မိမိရဲ့စိတ်ခံစားချက်ငါဒီနေ့တော့ပျော်လိုက်တာဆိုပြီးကြိုတင်ပြီးတော့စိတ်ကူးတာမျိုးဖြစ်နေရုပ်ရည်ပေါ့နော်လမ်းမှာဝမ်းနေစရာဝမ်းတတ်စရာကိုလျှက်တဲ့ပြရုပ်ရည်ဖြစ်တဲ့ခံစားချက်မျိုးကိုအနေထားမျိုးမှာအသုံးပြုခြင်းနဲ့ဆိုရင် interjection armiric ကိုအသုံးပြုရမှာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့ဝါသင်္ကရှင်မျိုးကလုံးဝအဓိကအခြေခံကြတာဖြစ်တဲ့အတွက်အဲ့ parallel speech ကိုအားလုံးသိထားမှာဖြစ်ပါတယ်။ Okay ကျွန်တော်ဝါသင်္ကရှင်မျိုးပြန်ပြီးတော့ထပ်တစ်ခေါက်ပြန်ပြီးပြောပြပေးမယ်။ဘယ်လိုမျိုးသွားဆို number 1 noun number 2 pronoun number 3 adjective number 4 verb number 5 adverb number 6 conjunction number 7 preposition number 8 interjection Okay, noun. What is noun? Noun is name. What is pronoun? Pronoun is noun substitution. What is adjective? Adjective is noun modifier. What is verb? Verb is doing what? What is adverb? Adverb modifying verb adjective adverb သုံးမျိုးသွားမယ်ပေါ့နော် Conjunction စကားဆက်တမနာ What is conjunction? Conjunction is joining what? Now preposition. What is preposition? Preposition is relation what? Now interjection. What is interjection? Interjection expresses the sudden emotion. ဒီလိုမျိုးဝါသင်္ကရှိမျိုးတွေကိုကျွန်တော်တို့ကအမြဲတမ်းလို့ရနေရမှာဖြစ်တယ်ဒါတွေပိုင်မှကျွန်တော်တို့နောက်ထပ်လာမယ်ဒီ English နဲ့ပတ်သက်တဲ့တနည်းအားဖြင့် grammar pattern တွေရော force case အရာတနည်းအားဖြင့် English language ဘာသာစကားအရာလိုအပ်တဲ့အချက်လက်တွေကိုလွယ်လွယ်ကူကူလေ့လာနိုင်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်ရဲ့ညီကိုတွေအကုန်လုံး English စာစတင်လေ့လာဖို့အတွက်ဒီဝါသင်္ကရှိမျိုးလေးကိုပိုင်နိုင်အောင်အရင်ဆုံးလေ့ကျင့်ပေးပါလို့တိုက်တွန်းရင်ဒီ video file လေးကတော့ဒီလောက်ပါပဲအားလုံးပဲအဆင်ပြေပါစေ